သစ္စာလေးပါးဟူသည်မှာသစ္စာလေးပါးဟူသည်မှာဝတ္တုံမဟာဟုတ်တည်းဝတ္တုံမဟာဟုတ်တည်းအဲသစ္စာလေးပါးဆိုဝတ္တုံမကိုခေါ်တယ်သစ္စာလေးပါးဟူသည်မှာသစ္စာလေးပါးဟူသည်မှာဝတ္တုံမဟာဟုတ်တည်းဝတ္တုံမဟာဟုတ်တည်းအဝတ္တုံမဆိုတာကဒုက္ခံတေးမှုမကံဝတ္တံအစာကတော့ဒုက္ခံတေးမှုမကံဝတ္တံဆိုကျေလွန်းတော့တယ်ဟုတ်လားသိအောင်ဆိုတော့ဝတ္တုံမဆိုတာကိလေသာဝေဆောစံကိလေသာဝေပြီးတော့ကောဝိပါဒဝေအဲ့ဒါဝတ္တုံမဟာဒုက္ခသစ္စာပဲတဲ့အဲဝတ္တုံမရဲမှာလေကမ္မဝေကသာပြီးဒုက္ခသစ္စာဖြစ်တယ်ကမ္မဝေကဘာသစ္စာဒုက္ခသစ္စာကမ္မဝေသိပလားဘယ်ဟာတော့အာမဟုတ်ပါဘူးအဘိဇ္ဇာအကိုနဲ့ပတ်သက်တာလေဟိုကုသကံကဟိုဝိဇ္ဇာကစာလို့ပြက်သွားတယ်ဟိုတိခဲသွားတယ်တရားဆိုတာတိလို့အောင်အဲ့ဒီမှာလည်းကုသကံအကုသကံပါဒါပဲနဲ့အကုသကများတယ်မနောကံမနောကံဝစီကံဝစီကံကာယကံကာယကံအဲမနောကံမနောကံကဘယ်ဟာတော့ဘိဒာသာပါဒာမြတ်စွာဘုရားအာမိစ္ဆာဒိဋ္ဌိကအရင်လို့မိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိအဘိဇ္ဇာသေနာသာသာအဲ့ဒါဘာကံတော့မနောပါဘုရားအဲ့မနောစိတ်ထဲမှာရှိတဲ့မနောအဲ့ဒီမနောကပဲကုသိုလ်အကုသိုလ်ဖြစ်တာပဲအဲ့ဒါမနောကံပဲဟိုအဘိဇ္ဇာတို့ဗျာပါဒတို့ဖြစ်လို့ရှိရင်အကုသိုလ်ပေါ့မိစ္ဆာဒိဋ္ဌိလည်းဖြစ်တယ်ဆိုတော့အကုသိုလ်ကများဘယ်သူကများအဘိဓမ္မာအဲအဲကိုယ့်အကူဂရုစိုက်တမာဒိဋ္ဌိတမာဒိဋ္ဌိဆိုးဆိုးပေးဘယ်လိုဆိုမှန်းတမာဒိဋ္ဌိတမာဒိဋ္ဌိအဲတမာဒိဋ္ဌိကိုဆိုးပေးတော့မိစ္ဆာဒိဋ္ဌိကမရှိတော့ဘူးဟုတ်ကဲ့လားမိစ္ဆာဒိဋ္ဌိမရှိတော့တမာဒိဋ္ဌိဖြစ်တယ်ဟိုလူတွေမှာပြောကြဆိုကြတဲ့ဟာတွေကမိစ္ဆာဒိဋ္ဌိတွေကများတယ်လူမှုရေးတွေဟုတ်ဘူးလားမိစ္ဆာဒိဋ္ဌိကများတယ်အဲ့ဒါတမာဒိဋ္ဌိလုပ်လိုက်တော့အကုန်မိစ္ဆာဒိဋ္ဌိတွေပျောက်ကုန်နော်တမာဒိဋ္ဌိသာလုပ်လိုက်ပါတမာဒိဋ္ဌိသာလုပ်လိုက်ပါမိစ္ဆာဒိဋ္ဌိသာပျောက်သတည်းမိစ္ဆာဒိဋ္ဌိသာပျောက်သတည်းမိစ္ဆာဒိဋ္ဌိသာပျောက်လေပါမိစ္ဆာဒိဋ္ဌိသာပျောက်လေပါမနောကံဟာပျောက်သတည်းမနောကံဟာပျောက်သတည်းကဲရတာပါကမနောကံပြုတ်တာတမာဒိဋ္ဌိလုပ်လိုက်ရင်မိစ္ဆာဒိဋ္ဌိပျောက်သွားတယ်မိစ္ဆာဒိဋ္ဌိပျောက်တော့ဘယ်ရောက်သွားတော့တမာဒိဋ္ဌိရောက်တမာဒိဋ္ဌိကဘာသစ္စာတော့မဂ္ဂသစ္စာအဲမဂ္ဂသစ္စာဖြစ်သွားတယ်မဂ္ဂသစ္စာရောက်ရင်ဘယ်ရောက်သွားတော့အဲငြိမ့်သွားတယ်ကံငြိမ့်သွားတယ်ဆဲကျင်တာရှိသေးလားမရှိတော့ပါဘူးဗျာအဲမိစ္ဆာဒိဋ္ဌိကိုဝင်းနဲ့ကိုကြည့်နှလုံးသွင်းမိစ္ဆာဒိဋ္ဌိသာမာတော်အပြင်နှလုံးသွင်းခြင်းနဲ့နှလုံးသွင်းမာတယ်မိစ္ဆာဒိဋ္ဌိသာဘာတော့နှလုံးသွင်းမာပါဗျာကဲငါတို့နှလုံးမသွင်းဘူးလားသွင်းပါဗျာသူတို့ကနှလုံးမသွင်းဘူးလားသွင်းပါဗျာအပေါက်လက်ထားလိုက်အပေါက်ရှေ့ရှေ့တော့ရှေ့တော့ရှင်းတော့ရှင်းတော့ဟမ်အပေါက်လက်ထားလိုက်အပေါက်လက်ထားလိုက်ရှင်းတော့အဲနေစာကောင်းဒုက္ခကောင ဆာကဒုက္ခံတေဘုမကံဝတ္တံဆိုလိုက်စမ်းဒုက္ခံတေဘုမကံဝတ္တံကနာသမုဒိယောဘဝေကနာသမုဒိယောဘဝေတေဘုမကံဘုံသုံးပါးနဲ့ဖြစ်တော့တေဘုမကံဘုံသုံးပါးနဲ့ဖြစ်တော့
ဝိတံဝတ္တရာတိဝိတံဝတ္တရာတိဒုက္ခံဒုက္ခသစ္စာမိဤဒုက္ခံဒုက္ခသစ္စာမိကဲဒကမကြီးတို့မာဝတ္တမမဖြစ်ဘူးလားတိဗ္ဗမကမဖြစ်ဘူးလားဖြစ်ပါရဲ့တိဗ္ဗမကဆိုတာဘယ်အရုံးကာမဘုံကာမဘုံပြောလိုက်စမ်းကာမဘုံရူပဘုံရူပဘုံအာတုမဘုံပါဘုံအာတုဘုံအဲတိဆိုတာသုံးခေါ်တယ်တိတို့တိတို့တရောတို့အဲသုံးသုံးခုခေါ်တယ်ဘုမကသာဘုံသာကာမဘုံရူပဘုံဘုံဆိုတာဘဝတိအိထာတိဘူမိဆိုဖြစ်ရာခေါ်တယ်။အတ္တကမကြီးတို့ကလူဖြစ်သွားတယ်။အဲ့ဒါဘာဖြစ်လို့လူဖြစ်သွားတော့ဆိုစက္ခုကဖြစ်သွားတယ်။စက္ခုလောကေသောဇံစက္ခုလောကေပြီးတော့ကောဣထေသာဝိဇာမနာဝိသတိဣရောသာမနာအဲတဏှာဖြစ်သွားတယ်အဲတဏှာတမှုရောဘဝဲသောဇံတဏှာတဏှာသည်တမှုရောတမှုရသစ္စာသည်ဘဝဲဖြစ်၏တမှုရသစ္စာဖြစ်သွားတယ်တဏှာတမှုရောဘဝဲနိရောဓနာမနိဗ္ဗာန်ံနိရောဓနာမနိဗ္ဗာန်ံနိရောဓောတဏှာချုပ်ခြင်းသည်နိရောဓောတဏှာချုပ်ခြင်းသည်နိဗ္ဗာန်ံနိဗ္ဗာန်မိ၏နိဗ္ဗာန်ံနိဗ္ဗာန်မိ၏ကဲတဏှာချုပ်ရင်နိဗ္ဗာန်ဖြစ်သွားတာပဲတဏှာဘယ်ကလာတော့မျက်စိတွေကဟိုဘယ်သူဘယ်ဝါဖြစ်တယ်တဏှာမျက်စိတွေကဘယ်လိုဖြစ်သရောဘယ်သူဘယ်ဝါအဲ့ဒါမိစ္ဆာတ္တိဘယ်သူဘယ်ဝါဖြစ်သွားတယ်မိစ္ဆာဒိဋ္ဌိဖြစ်သွားတယ်အဲ့ဒါဗိဓာစိတ်လက်မကြည့်နဲ့အဲနိစ္စဒုက္ခသူတွေငါတွေမြင်ကုန်လိမ့်မယ်တမာဒိဋ္ဌိဆိုပြီးလက်ကြည့်တမာဒိဋ္ဌိသာဆိုလိုက်ပါတမာဒိဋ္ဌိသာဆိုလိုက်ပါမိစ္ဆာဒိဋ္ဌိမရှိသတည်းမိစ္ဆာဒိဋ္ဌိမရှိသတည်းမိစ္ဆာဒိဋ္ဌိသာမရှိပါမိစ္ဆာဒိဋ္ဌိသာမရှိပါအဲမိစ္ဆာဒိဋ္ဌိမရှိတော့တမာဒိဋ္ဌိဖြစ်သွားတာပေါ့မိစ္ဆာဒိဋ္ဌိဆိုမှားတော့နှလုံးသွင်းခြင်းကိုခေါ်တယ်မိစ္ဆာဒိဋ္ဌိဆိုဘာတော့မှားတော့နှလုံးသွင်းခြင်းပါဗျာအဲမှားတော့အခုနှလုံးသွင်းနေသလားအဲသူတွေငါတွေနှလုံးသွင်းရင်မှားတော့နှလုံးသွင်းခြင်းသူတွေငါတွေသာနှလုံးသွင်းလိုက်ပါသူတွေငါတွေသာနှလုံးသွင်းလိုက်ပါအဲ့ဒါသူတွေငါတွေရှိတယ်လို့နှလုံးသွင်းလိုက်တာဟုတ်ကဲ့လားအမေရိကန်ဘလူးရှိတယ်အဲဘယ်မှာဘလူးရှိတယ်အဲနှလုံးသွင်းလိုက်တာအဲမိစ္ဆာဒိဋ္ဌိဖြစ်သွားတမာဒိဋ္ဌိမဟုတ်ဘူးတမာဒိဋ္ဌိဆိုတာကတစ္ဆာလေးပါးကိုသိတဲ့ဟာတစ္ဆာလေးပါးကိုသိတဲ့ဟာတစ္ဆာလေးပါးကိုသိတဲ့ဟာတမာဒိဋ္ဌိဖြစ်သတည်းတမာဒိဋ္ဌိဖြစ်သတည်းအဲတစ္ဆာလေးပါးသိတဲ့ဟာတမာဒိဋ္ဌိဖြစ်တယ်အဲဒီသစ္စာလေးပါခက်သလားမခက်ဘူးလားခက်ဘူးဝတ်တံဝတ်သုံးပါးသာသိလိုက်ပါဝတ်သုံးပါးသာသိလိုက်ပါသစ္စာလေးပါသိသတည်းသစ္စာလေးပါသိသတည်းကဲကိုဝင်းနမမနောကမသိဘူးလားသိပါဗျာမနောကနဲ့ကိလေသာမသိဘူးလားသိပါဗျာမာသွားဖြင့်နှလုံးသွင်းလိုက်တာကအဝိဇ္ဇာနဲ့အတူတူပဲမာတော်အပြင်နာဟိုဘက်လက်ကြည့်ပြန်မိကြည့်မကြည့်နဲ့လို့ဆိုအင်းလက်ပြန်မိလက်လက်ပြန်မိမျက်စိကလည်းအင်းလက်ပြန်မိဘယ်သူတွေဘယ်ဝါတွေငောင်းငုံငုံအင်းကြည့်ပြန်မိငြင်းငြင်းကိုနေပါတော့ဆိုမဓမ္မတရားတဲ့စိတ်ရောက်တယ်တို့မဟုတ်စိတ်မရောက်ဘူးတရားကပထမဆုံးတရားသိလွယ်တယ်အောင်ပြောနေတာဒီမို့ခက်လို့မဆုံးတမောကြုံကြီးဘယ်သွားလို့သွားမှန်းလည်းမသိဘာရောက်လို့ရောက်မှန်းလည်းမသိမနောကံသိဗလားသိပါပါဘယ်ဟာတော့သိပါပါဘယ်ဟာတော့
အမိစ္ဆာဒိဋ္ဌိကတော့မှားသွားနှလုံးသွားတယ်အခုလက်ကျင်ဟာတယ်လက်ကျင်တာတွေဘာတွေကတော့အမှတ်တမဲ့ဘာခေါ်တော့မှားတယ်ပါဗျာအဲအဲ့ဒါလေအမှတ်တမဲ့ဟာလေအဝိဇ္ဇာပဲအမှတ်တမဲ့အော်ကောင်းနေမလဲဘူးလားလဲသလားလဲပါဗျာအဲ့ဒါဘာတော့အမှတ်တမဲ့အမှတ်တမဲ့စောစောင်းအမှတ်တမဲ့ဆိုဘာတော့မသိပါဘူးဗျာမသိလိုက်ဘူးအမှတ်တမဲ့ဆိုဘာတော့မသိလိုက်ပါဘူးဗျာအဲ့ဒါအဓိပ္ပာယ်ကိုကောင်းကိုလှည့်လိုက်တာမသိလိုက်ဘူးတဲ့ကိုကောင်းကိုလှည့်လိုက်တာမသိလိုက်ဘူးတဲ့ဘာတယ်တော့ကိုကောင်းကိုလှည့်လိုက်တာမသိလိုက်ဘူးအဲ့ဒါဘာလို့အမှတ်တမဲ့ဖြစ်သွားလဲဘယ်လိုဖြစ်သွားတော့အမှတ်တမဲ့ဖြစ်သွားပါဗျာအမှတ်တမဲ့ဆိုတာမသိလိုက်ဘူးဆိုတတိမပါဘူးဆိုတာ ਨੇ အတူတူပဲဟုတ်ကဲ့လားမှန်ပါဗျာတတိမပါဘူးတတိကလည်းဘာတတိဆုံးလို့ဆိုမှတမာတတိဒါအဲ့ဒါကတမာတတိပြောတာဟိုကတော့ချက်ချင်းရောက်သွားတယ်ကာယကံကိုရှိတာကာယကံလှုပ်တာကောင်းလုပ်တာခြေလုပ်တာဘာလုပ်တာတော့အဲအဲကာယကံလုပ်တာညကောင်းလုပ်တာခြေလုပ်တာမျက်စိလှုပ်တာလှုပ်တာဟူသမျှအရာရာလှုပ်တာဟူသမျှအရာရာကာယကံသာဖြစ်သည်ကာယကံသာဖြစ်သည်ဘာလုပ်လို့နှာခေါင်းစူရတော့မှကာယကံကြီးပဲမဟုတ်လားမျက်တောင်ခတ်တာလေဘာလုပ်တာလေမျက်စိကြည့်တာလေဘာတော့กายกรรมไอ้นี่กายกรรมก็งาแล้วไม่ทิ้งมุล่ะทิ้งมาครับเอ้อน่ะมิจฉาทิฏฐิขอเลยกันตุมาบ้าจ่องผิดตรงกิเลสาจ่องผิดกันตุมาบ้าจ่องผิดตรงกิเลสาจ่องครับกันตุมาก็บ้าวะตรงบ้าวะครับอวิชชาตนาอุปาทานก็บ้าวะตรงกิเลสาจ่องครับกิเลสาวะเออละเลดิฉิอมัตตมะไม่ลုံเนี่ยอมัตตมะဆိုရင်อวิชชาဖြစ်သွားတယ်อวิชชาဖြစ်သွားရင်ตณหายောဖြစ်သွားတယ်ตณหายောဖြစ်သွားတယ်ဆိုឧបทานยောဖြစ်သွားတယ်ឧបทานยောဖြစ်သွားတယ်ဆိုกายกังวจีกังมโนกังဖြစ်သွားတယ်ឧបทานตาဖြစ်เลยบาឧបทานตาဖြစ်เลยบากรรม3บาหาဖြစ်ตรีกรรม3บาหาဖြစ်ตรีเออกายกังวจีกังมโนกังนี่ဖြစ်သွားတယ်တဲ့အဲ့ဒါကိုတမာဒိဋ္ဌိတမာဒိဋ္ဌိနဲ့လိုက်လိုက်ဆိုးဆိုးပေးအဲဆိုးမပေးရင်အဲ့ဒါမျောသွားတော့အဲမိစ္ဆာဒိဋ္ဌိကချောင်းဆိုးတယ်ပဲမျောသွားတယ်အဲ့ဒီလိုပဲအဲလက်လုတ်ချေလုတ်ဖြစ်သွားတယ်ချောင်းဆိုးတာလည်းဘာကံတော့အလိုအလိုဖြစ်တာကာယံတိတိပိဆိုတမာဒိဋ္ဌိတမာဒိဋ္ဌိနဲ့ဆိုသမလို့ရှိရင်မိစ္ဆာဒိဋ္ဌိဖြစ်သွားတယ်ငါဆိုတယ်ဘယ်လိုကြောင့်ဆိုတော့အဲအဲ့ဒါမိစ္ဆာဒိဋ္ဌိဖြစ်သွားတယ်အလွယ်လေးပဲမိစ္ဆာဒိဋ္ဌိနဲ့တမာဒိဋ္ဌိဟုတ်ကလားအဲတမာဒိဋ္ဌိကိုဆိုပြီးတမာဒိဋ္ဌိဆိုတာသစ္စာလေးပါးရောက်သွားတယ်သစ္စာလေးပါးရောက်သွားတော့နိရောဓသစ္စာပါသွားတယ်သစ္စာလေးပါးရောက်ရင်ဘယ်သွားနိရောဓသစ္စာပါတော့ကာယကံဝစီကံညင်ကြံသွားတယ်နိရောဓသစ္စာပါတော့ဘာဖြစ်ကာယကံဝစီကံညင်ကြံပါအဲခေါင်းလှုပ်ချေလှုပ်တဲ့ဟာညင်လှုပ်တာတော့မှညင်ညင်လှုပ်တယ်ဒါမှပြန်ပြက်ကနေပြက်ကနေဖြစ်ဖြစ်သွားတယ်အဲကာယကံဝစီကံမနောကံမှာတပ်ပါဒေါသဆိုတာဖြစ်သွားတယ်ပြီးတော့မိတွေးတော်ဂေါတမီတို့ကဘယ်လိုတော့လို့ဆိုတော့မင်းသမီးသူ့မှာဒုစရိုက်မရှိဘူးဒုစရိုက်ဆိုတာဘယ်အရုံအပိ္ပစာရပါဘာအဲ့ဒါဘာဒုစရိုက်တော့အဲ့မညောဒုစရိုက်တကယ်ဒီမ ాయి ကိုစဉ်းစားကြည့်လိုက်တော့ကို့မှာဖြစ်မဖြစ်မညောဒုစရိုက်အဖြစ်မများဘူးလားများသလားဟုတ်အပိ္ပစာကဗျာပါဒကမရှိနေတာအောင်မိစ္ဆာဒိဋ္ဌိကတော့ဖြစ်နေတယ်ဟုတ်ကလားမိရဲတော်ဂေါတမီတို့ဟာမနောဒုစရိုက်မဖြစ်ဘူးအပိ္ပစာရဲ့ဗျာပါဒရဲ့မိစ္ဆာဒိဋ္ဌိမဖြစ်ဘူးအနပိ္ပစာရဲ့အဗျာပါဒရဲ့တမာဒိဋ္ဌိပဲဖြစ်တယ်ဆိုလိုက်စမ်းနာမိတ္တာအာရပါဒ
အဲ့ဒါဘာသူရဲ့ကုန်ဘာသူရဲ့ပါဗျာဝင်းကောင်းထဲမှာမနောသူရဲ့ဖြစ်နေတယ်အဲ့ဒါဘိက္ခုနီမာကြီးဒီမာကြီးလိုလည်းဖြစ်နိုင်တယ်မဖြစ်နိုင်ဘူးလားဖြစ်နိုင်လားဖြစ်နိုင်ပါဗျာအာသူကနေသမင်းဆိုင်မှာတားလဲအဘိဓါမဖြစ်နဲ့ဆရာဘာသာမဖြစ်နဲ့မဟုတ်ဘူးလားသာသင်ရင်လဲမိစ္ဆာတ္တိမဖြစ်နဲ့မဟုတ်ဘူးလားအဲ့လိုဆိုဘာဖြစ်သရောမနောတုဇိုက်ဖြစ်သွားတယ်ဒကာကြီးတို့လည်းမဖြစ်နိုင်ဘူးလားဖြစ်နိုင်ပါရဲ့ဗျာဖြစ်နိုင်ရင်မိတွေ့တော်ကြီးလည်းမတူဘူးလားတူသလားတူပါရဲ့ဗျာအဲ့လိုဖြစ်သွားတယ်ဒါကြောင့်ကံသုံးပါးမာတုမပါကံသုံးပါးမာတုမပါသူဟာမိတွေ့တော်ဖြစ်သည်သူဟာမိတွေ့တော်ဖြစ်သည်အဲဒကာကြီးတို့အဲ့လိုဖြစ်လျင်လို့မဟုတ်ဘူးလားဘာမှမကက်ဘူးဘုရားဖရာတော်လောင်းနေဘာဘိက္ခုညီမကြီးဖြစ်နေလို့သူໃຫຍ່မပါတာပဲဘာမပါတာတော့သူໃຫຍ່မပါတာသူໃຫຍ່ဆိုတာသိလားမနောသူໃຫຍ່ကိုအရင်သိပေးရတယ်မနောသူໃຫຍ່ကဘာတွေတော့ဝိညာဉ်ပါဗျာသာသနာ့ဒိဋ္ဌိအဘိဓါကတော့ထားတော့မိစ္ဆာဒိဋ္ဌိဆိုတာဘယ်လိုဟာတော့မာတော့အပြင်နှလုံးသွင်းတာမိစ္ဆာဒိဋ္ဌိဆိုတာဘာတော့မာတော့အပြင်နှလုံးသွင်းတယ်ဆိုသူတွေငါတွေစကားပြောလို့မဖြစ်ဘူးလားဖြစ်ပါတယ်စကားစကားပြောလို့ဖြစ်လေပါစကားပြောလို့ဖြစ်လေပါသူတွေငါတွေပါသည်သူတွေငါတွေပါသည်သူတွေငါတွေမပါဘဲနဲ့စကားပြောဖြစ်ကြလားဖြစ်ပါပါဗျာစကားပြောတာဘာကံတော့ဖြစ်ပါပါဗျာသူတွေငါတွေပါတာကဘာကံတော့ဖြစ်ပါပါဗျာကိုယ့်အကိုလေကိုယ့်အကိုဖြစ်နေတာလေအဲလိုဘယ်လိုဆိုင်သူတွေငါတွေသာဖြစ်လေပါသူတွေငါတွေသာဖြစ်လေပါမနောဒုစိတ်ဟာဖြစ်သည်မနောဒုစိတ်ဟာဖြစ်သည်မနောဒုစိတ်သာဖြစ်လေပါမနောဒုစိတ်သာဖြစ်လေပါဝစီဒုစိတ်ဟာဖြစ်သည်ဝစီဒုစိတ်ဟာဖြစ်သည်ကဲသူတွေငါတွေနဲ့စကားမပြောဘူးလားပြောပါတယ်အဲ့ဒီစကားပြောတာကဘယ်လိုဖြစ်သွားတော့သူတွေငါတွေပါတော့မနောကံကတော့ဖြစ်ပြီမိစ္ဆာဒိဋ္ဌိဖြစ်သွားပြီဟုတ်ကဲ့လားမနောဝစစကားပြောတာကဟိုပြောဒီပြောနေသူ့မှာအရေးရဖတ်ရဖြစ်ကြလားဖြစ်ပါပါဘုရားအဲ့ဒါတန်ဖတ်ပလာပါတဲ့တန်ဖတ်ပလာပါဆိုအရေးမရဖတ်မရဟုတ်လားတပြည့်ပြည့်တောက်တောက်ဖြစ်မနေဘူးလားဖြစ်ပါပါအဲ့ဒါဘုသူကြောင့်ဖြစ်သတော့အဲမနောကံကြောင့်ဝစီကံဖြစ်တယ်တဲ့မနောကံကြောင့်ဘာဖြစ်တော့မနောကံကဘာမနောကံတော့ဒုစရိုက်မနောကံအပိစ္စာပြဘာသာကံကဘာကံတော့မနောဒုစရိုက်အဲဒကမကြီးတို့သိအောင်ပြောတာပါဝင်းထဲမှာအဲ့ဒါဒီမှာမနေ့တိုင်းနေ့လယ်တိုင်းညလေတိုင်းဆုံးလုံးလာတော့အဲ့ဒါလေပါလေးဥမမနောဒုစရိုက်ဘယ်ကြောင်းကဘယ်ကိုတော့ပါညမပါဘူးလားစကားတွေသာပြောလေပါစကားတွေသာပြောလေပါမနောဒုစရိုက်ဟာပါသည်မနောဒုစရိုက်ဟာပါသည်အဲ့ဒါအဘိဓမ္မာတွေပါလေသင်ပေးနေတာပြိဿသမုပ္ပန္နကမာထုဆုံးအဲ့ဒါလူကိုသင်ရတယ်ဒါမှတတ်သွားတယ်စကားပြောတာများအလွတ်ပြောနေတယ်မှတ်နေတာဘုလူကြောင့်ပြောလို့ပြောစမ်းမနောတုစီရဲ့အကြောင်းပြောတာမနောတုစီကဘုလူကြောင့်ဖြစ်တော့ကိလေသာဝတ်ဆိုအဝိဇ္ဇာပါတာပေါ့အဝိဇ္ဇာတဏှာဥပါဒံဥပါဒနာပစ္စယကာမဘောကာမဖြစ်ဘူးလားဖြစ်ပါတယ်အဲ့ဒါကိုအလွယ်ဆုံးနည်းနဲ့ပြောနေတာအလွယ်ဆုံးနည်းနဲ့ဆိုတာတော်တော်ကြံလို့ရတာမဟုတ်ဘူးမပြောတတ်ဘူးသူစကားပြောတာကောစကားပြောတာဘယ်သူပြောတော့ငါပြောတာဟောသူပြောတာဘောဟာဘယ်သူကပြောတယ်ဘယ်ဝါပြောတယ်နဲ့အဲ့လိုမရှိဘူးလားလောကီမှာအခုတော့ဘုသူကြောင့်ပြောသတော်မနောတုဇိုက်မနောတုဇိုက်ထဲမှာကိလေသာမပါဘူးလားပါလားပါပါဗျာအဘိဓါတွေဗျာပါဒဆိုတာလောဘနဲ့တဏှာဖြစ်သွားပြီဒေါသရောမိစ္ဆာဒိဋ္ဌိကအဝိဇ္ဇာပါမိစ္ဆာဒိဋ္ဌိကဘာတော့ဝိဇ္ဇာပါဗျာအဝိဇ္ဇာမှားသွားပြီနှလုံးသွင်းတယ်ဆိုတော့လည်းကအဝိဇ္ဇာဖြစ်နေပေါ့ကဲမပြေဘူးလားအဲ့ဒီလူဟာတစ္ဆာလေးပါတီးအောင်မလားတီးအောင်ပါအဲ့ဒီမနောကံကိုတိလိုက်တာနဲ့ပဲတစ္ဆာလေးပါကိုတိသွားတယ်
ဟုတ်ဘူးလားဟုတ်တလားကိုကိုကိုဂူးဆိုင်လိုက်ပါအခုမနောကံကြီးမှာဒုစရိုက်ဖြစ်နေလားမဖြစ်ဘူးလားဂူးဆိုင်လိုက်စကားမပြောရင်သူ့စရိုက်ဖြစ်တယ်စကားပြောရင်လားသူငါပါသွားတာလေစကားမပြောဘူးငြိမ့်နေတယ်နှလုံးသွင်းလည်းမမှားဘူးဆိုရင်အဲ့ဒီမနောကြီးကဘာပြက်နေလဲမနောတုဇိယမှာတမာဒိဋ္ဌိမပါဘူးလားအဲအဲ့ဒါလို့လေးဖြစ်နေဖို့မနောတုဇိယနဲ့တမာဒိဋ္ဌိနဲ့ဘာအထူးဆုံးအဲမနောတုဇိယတုဇိယဖြစ်အောင်လို့တမာဒိဋ္ဌိလို့ဆိုပေးရတယ်တုဇိယဖြစ်ရင်ဘာဖြစ်တော့တမာဒိဋ္ဌိတမာဒိဋ္ဌိဖြစ်တော့ရှင်မိတ္တရောဂေါရမီကြီးဟာဒုဇိယရှိသေးလားမနောတုဇိယမရှိတာကိုခေါ်တယ်ရဲ့မိလားမနောတုဇိယမဖြစ်တော့ဘူးဆိုတော့တောတာပန်ဖြစ်မဖြစ်ဘူးလားဖြစ်သလားဖြစ်ပါရဲ့ခင်ဗျာတောတာပန်ဖြစ်ပြီးသွားလို့ရှိလို့ရှိရင်အဘိဓါပြပဒမနည်းဘူးလားနည်းမှာလားဖြစ်ပါရဲ့အဘိဓါပြပဒနည်းသွားရင်ဘာဖြစ်သရောသက္ကာကံဖြစ်ပါရဲ့ပြီးတော့အဘိဓါပြပဒမရှိရင်ဘာဖြစ်သရောအဲ့ဒီမနောကံလေးတဲ့ကိုမှရှိနေတယ်နိဗ္ဗာန်ကဘာဖြစ်လို့တုံးဆိုတမာဒိဋ္ဌိကိုတမာဒိဋ္ဌိကမနောတုဇိယသမာဓိတ္တိဆိုရင်သစ္စာ၄ပါးကိုသိသွားတယ်။ဟုတ်ကလား။သမာဓိတ္တိသာဖြစ်လေပါ။သမာဓိတ္တိသာဖြစ်လေပါ။သစ္စာ၄ပါးသိတည်း။သစ္စာ၄ပါးသိတည်း။အဲ့ဒါလည်းပါဠိရှိတာပါပဲ။ကတမဇ္ဇဘိက္ခေသမာဓိတ္တိဒုက္ခဉာဏံဒုက္ခတမှုတေဉာဏံအဲ့လိုဟာတွေပြောဟောနေရင်မသိဘဲနဲ့မစိုးလို့။ဩ။သမာဓိတ္တိဆိုတာသစ္စာ၄ပါးသိပါကလား။သောတာဩဩတမာဒိဋ္ဌိဆိုတာတမာဒိဋ္ဌိဆိုတာသစ္စာ၄ပါးသိပါကလားသစ္စာ၄ပါးသိပါကလားမနောကံအဘိဓါပြဘာတ္တိငြိမ့်မတော်ဘူးလားငြိမ့်ပါပါဘုရားကဲတန်တန်ငြိမ့်တဲ့တော့လို့မရှိဘူးလားသိပါပါဘုရားကဲဒီလိုမသိတော့ကိုဟိုကြည့်လဲကြည့်လိုက်ဒီလဲကြည့်လိုက်ဘယ်ပါလိရှိဆုံးဒုက္ခသစ္စာလေးရှိဘယ်ပါလိရှိသတော့အဲဒုက္ခတရားမှမသိတော့ဟိုလဲကြည်လိုက်ဒီလဲကြည်လိုက်မကြည့်ဘူးလားကြည်ပါပါဘာဘူးလို့ကြည်နှလုံးသွင်းမှားဘာဘူးလို့နှလုံးသွင်းမှားတာနဲ့အမှတ်တမဲ့နဲ့ဘာထူးအဲအဲ့လိုခရုဆက်ရတယ်စကားပြောခြင်းလို့ရှိရင်အဲ့ဒါမှပေါ်တယ်တို့ကကြောင်းဆိုတော့ငင်ငင်လေးနေတော့တယောက်တည်းနေတော့အဲ့ဒါတွေပေါ်တာပေါ့ဒုံမာကြီးတော့ရွာတဲ့နေတဲ့ဟိုကဟိုလိုပြောလိုက်ဒီကဒီလိုပြောလိုက်တဲ့တစ္ဆာတွေကမပေါ်ဘူးဖုံးနေတော့တယ်ဟောကအမြုပ်တွေဖုံးနေတော့ပါရေအမြုပ်တွေဖုံးတော့မပေါ်ဘူးအဲ့လိုပေါ်အောင်ကတော့ကိုဝင်းနဲ့ကိုကိုဂယုဆိုင်ရတယ်ကိုဝင်းနဲ့ကိုသာခူးဆိုင်ပါကိုဝင်းနဲ့ကိုသာခူးဆိုင်ပါတစ္ဆာလေးပြာသိသတည်းတစ္ဆာလေးပြာသိသတည်းကဲကိုဝင်းနဲ့ဘုရားနှလုံးသွင်းတော့နှလုံးသွင်းတာကြီးမသိဘူးလားသိသလားဟိုကောင်မဒီကောင်မမပါဘူးလားပါသလားအဲ့လိုဆိုနေကမိစ္ဆာတိတိကဖြစ်ပြီအဲ့ဒါလည်းစကားပြောတော့မယ်နောက်ဘာဖြစ်မှာတော့စကားပြောတာဘာကံတော့မနောကံပြီးရင်ဘာကံတော့ဝစီကံကအဲ့ဒီမှာသမ္ပပလာလေးပါလေးညင်းစရာတွေခုံစရာတွေတရားသမားတွေဘာတွေဖြစ်သွားရင်ညင်းစရာခုံစရာမဖြစ်ဘူးလားဖြစ်ပါတယ်ခင်ဗျာညင်းစရာခုံစရာဖြစ်ရင်ဒေါသတွေမထွက်ဘူးလားဖြစ်ပါတယ်ခင်ဗျာကဲတရားတိုက်တွေမှလည်းခရုဆက်ရတယ်အခုဒကမာကြီးတို့ဒေါသထွက်အောင်မလားအဲတမာဒိဋ္ဌိရှိရင်မထွက်ဘူးသမာဓိတ္တိသာရှိလေပါသမာဓိတ္တိသာရှိလေပါဒေါသတွေဟာမထွက်တည်းသမာဓိတ္တိသာမထွက်တည်းထွက်ပါအောင်လို့ဆိုလို့မရဘူးဒကမာကြီးကိုစဉ်းစားကြည့်သမာဓိတ္တိသာရှိလေပါသမာဓိတ္တိသာရှိလေပါဒေါသဆိုတာမထွက်တည်းဒေါသဆိုတာမထွက်တည်းထွက်ပါအောင်ဆိုတာတော့မထွက်တည်းထွက်ပါအောင်ဆိုတာတော့မထွက်တည်းစိတ်ဆိုးပါအောင်စိတ်ဆိုးပါအောင်နဲ့ဆိုးပေတောင်စိတ်မဆိုးဘူးဘာဘူးလို့သမာဓိတ္တိပါပဲအဲသမာဓိတ္တိကဘာသစ္စာတော့မက္ကသစ္စာဘာသိသရောနိရောဓသစ္စာနိရောဓသစ္စာလည်းသိတယ်ဒုက္ခလည်းသိတယ်သမုဒယလည်းသိတယ်အဲမိစ္ဆာဒိဋ္ဌိဆိုတာ
ทุกข์ล่ะทุกข์ล่ะเออไอ้หลุมันตีเด้ไม่สาเดชิซะอกูไม่สาเดชิมันผิดแน่เนาะมันผิดมันผิดมันตีเด้กูบ่ากูว่ามโนดุษย์ก็บ่ารู้อเบยအဲ့ဒါလည်းပြောင်းပြန်ဖြစ်နေတယ်မိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိအဘိစ္စာရပါဘူးအဲ့ဒါမိစ္ဆာဒိဋ္ဌိဖြစ်ပြီးမှဖြစ်တယ်မိစ္ဆာဒိဋ္ဌိမဖြစ်လို့ရှိရင်အဘိစ္စာနဲ့ပြာပါဒကမဖြစ်ဘူးကိုဝင်းနေတယ်ကိုပြောနေတာနော်ဒါလိုပြောရင်ရှင်းသွားမဆိုးလို့ကိုဝင်းနေကိုဖြစ်တာမိစ္ဆာဒိဋ္ဌိသာမဖြစ်ပါမိစ္ဆာဒိဋ္ဌိသာမဖြစ်ပါအဘိစ္စာမဖြစ်သတိမိစ္ဆာဖြစ်သတိအင်းဗျာပါဒဟာမဖြစ်သတိဗျာပါဒဖြစ်သတိမိစ္ဆာဒိဋ္ဌိသာမဖြစ်ဘဲနဲ့ဘယ်နဲ့အဘိစ္စာဖြစ်မလို့ပြောကြည့်သမောင်အဲတစ္ဆာလေးပါးသိလိုက်လို့ရှိရင်လေသောတပန်ဆိုတာဖြစ်တယ်သစ္စာလေးပါးသာတိလိုက်ပါသစ္စာလေးပါးသာတိလိုက်ပါသောတာပန်ဟာဖြစ်သတည်းအရင်ဆုံးဖြစ်လို့သူကိုသောတာပန်လို့ခေါ်တာနောက်ကြတဲ့တခါဖြစ်လို့တဂရဂံလို့ခေါ်တာနောက်ဗျာပါဒနဲ့အဘိဓါမဖြစ်လို့အနာဂံလို့ခေါ်တာမဟုတ်ဘူးလားအဲ့လိုဟာလေးအဲ့ဒီမနောဂံလေးတစ်ခုကဂရုစိုက်လိုက်ပါတပည့်ဟာဒီအကုန်ပြီးသွားမယ်သောတာပန်တဂရဂံနာဂံတိအောင်ဟုတ်ကဲ့မို့လားအဲ့ဒါဂရုစိုက်ပါမနောတုစိတ်ကဘယ်ဟာတော့နာဘိနာနာဘိနာအဲတမာဒိဋ္ဌိကဘာလုပ်တဲ့တုံးသစ္စာလေးပါးကိုတမာဒိဋ္ဌိကဘာလုပ်တဲ့တုံးသစ္စာလေးပါးတိလို့ရှိရင်အဘိဓါဖြုံးမလားဖြစ်ရင်လည်းခဏဖြစ်မှာပါပဲ။ဗျာပါဒရောဖြစ်အောင်မလား။ဖြစ်ပါပါဗျာ။အဲ့ဒါမနောတုစိတ်။မနောတုစိတ်ထဲမှာဘာပါတော့။တမာဒိဋ္ဌိပါတယ်။ဒါကြောင့်ဓမ္မံစတေတုစရိတံ။နာနံဒုစရိတံစတေ။နာနံဒုစရိတံ။ဓမ္မံတုစိတ်တရားကိုဓမ္မံတုစိတ်တရားကိုစရေကျင့်ဟာဤ။ဒုစရိတံဒုရိုက်တရားကိုဒုရိုက်တရားကိုနစရေမကျင့်ရနစရေမကျင့်ရအဲ့အဲ့ဒါမပါဘူးလားပါတာအဲ့ဒါတရားနဲ့ပါဠိနဲ့ပြောလိုက်တာကိုဝင်းထဲမှာကိုအဲ့ဒါမဖြစ်အောင်ပြောလိုက်တာဘာကျင့်ရမလဲတော့ဘာမကျင့်ရတယ်တော့အဲ့ဟိုကမှန်သွားပြီမိသေးတော့ကောမရမှာဒကမာကြီးတို့မှန်မို့ပဲတို့ဒါဘဒုလိုတော့ဒကမာကြီးတွေမှန်မို့မလို့ဘူးလားလို့သလားအခုကြင့်မလားကြင့်လိုက်မနောတုစိတ်သာကြင့်လိုက်တခါတည်းဘာမှအပေလေးပါးကတော့မှရပ်ပြီစပါးကြီးဘယ်မှမရောက်ဘူးမနောတုစိတ်ဖြစ်နေပေါ့သူစိတ်ဖြစ်ပါတယ်ဆိုရင်ဒုစိတ်ကြောင့်ဖြစ်တဲ့အကျိုးရောက်အောင်မလားအဲ့ဒါသူ့ရက်ကိုအရေးကြီးတယ်ဆွမ်းဆောင်ရင်အိမ်ရင်မတက်ကလေးတွေကိုဝါပြူရင်မတက်သူ့ရက်ကိုဂူဆိုင်ဟုတ်ကလားဓမ္မံစရေသူစရိတံဓမ္မံစရေသူစရိတံနာနံဒုစရိတံစရေနာနံဒုစရိတံအာရမောနိရိယံနေတိအာရမောနိရိယံနေတိအာရမောဒုစရိုက်တရားသည်အာရမောနိရိယံနေတိနိရိယံငရဲကိုငယ်သည့်ဆောင်ဤအဲမတရားတဲ့အကဆိုမိစ္ဆာဒိဋ္ဌိခေါ်တယ်အဲ့ဒါကငရဲရောက်သွားတယ်ဒါသူ့စာကဒီလိုပြောတာဓမ္မကြီးတော်ကတော့အရေးကြီးတာကတော့ဒုစိတ်မလုပ်ဒိဋ္ဌိပြုတ်ပါတယ်တော့ဒုစိတ်ကဘယ်ဆက်ကလုံနေတော့မနှောတဲ့ကသူ့စိတ်ဖြစ်အောင်ဘယ်လိုလုပ်မတော့အဲတမာဒိဋ္ဌိလို့ရမယ်တဲ့အဘိဓါရောမဖြစ်ဗျာပါဒါရောမဖြစ်တော့ဘူးဒါဘုရားဟောပဲဓမ္မစရိသူစရိတာမဟုတ်လားအဲ့ဒါနဲ့ပဲသုရဏမင်းကြီးကနန်းတော်ပေါ်မှာတက္ကရာကံဖြစ်သွားတယ်နောက်နာဂံကလည်းဒါပါပဲဓမ္မပါဠိစဟောတာစကိုဟောရတယ်
မနောသူ့စရာကြီးတဲ့လုံနေပြီဆိုလို့ရှိရင်အနာဂတ်လည်းမဖြစ်နိုင်ဘူးလားဖြစ်နိုင်သလားဖြစ်နိုင်ပါဗျာအဲ့ဒါလေ့ကျင့်ကြည့်ရမှာဒီမားကြီးတို့ဘာဘူးလို့တော့ဟာလို့ဆိုတာစကားကပြောချင်နေအောင်စကားပြောချင်တော့မေ့သွားတယ်အဲ့ဒီမနောသူ့စရာစကားစွာကဘယ်ကထွက်တုံးနှုတ်ကထွက်တယ်စကားဘယ်ကထွက်တုံးအဲ့ဒီနှုတ်ဘယ်ကလာတုံးမနောကအဲ့ဒီမနောကဘယ်မတုံးရင်ကြိုက်အဲ့ဒီမနောကဘယ်မတုံးမျက်စိကရောမျက်လုံးမှာမျက်စိကမျက်လုံးနှလုံးကရင်ကြိုက်ဆိုစမ်းမျက်စိကမျက်လုံးနှလုံးကရင်ကြိုက်မျက်စိကဘယ်မှာမျက်စိကနှလုံးကအရင်မြင်တယ်မျက်စိကနှလုံးကဘာတော့မျက်စိနှလုံးမျက်စိကအရင်မြင်တယ်လေအဲ့တော့ခုလူတွေမမြင်ဘူးလားမြင်ပါဗျာနောက်ဘယ်ရောက်သွားတော့နှလုံးရောက်သွားတော့အဲနှလုံးရောက်သွားတော့ရင်ကြိုက်ရောက်သွားတယ်နှလုံးပဲရောက်သွားတော့အဲ့ဒီကလူဖြစ်သွားတယ်ဗျာပိယယုတ်သာတယုတ်ဖြစ်သွားတယ်ဘာယုတ်ဖြစ်သွားတော့ပိယယုတ်သာတယုတ်နှလုံးကြီးကဘာမြင်တော့မျက်လုံးကအဆင်းမရမှာမျက်လုံးကဘာမြင်တော့မြင်ပါပါဗျာနှလုံးကဘာမြင်တော့မြင်ပါပါအဲ့ဒီမျက်လုံးနဲ့နှလုံးနဲ့နှလုံးနဲ့ပါဇက်အဲ့ဒါကလူဆိုင်အတူဆက်လို့ပဲမျက်လုံးနဲ့နှလုံးနှလုံးနဲ့ပါဇက်အတူမှအတူမှမကွဲမပြားမှမကွဲမပြားမှအဲ့ဒါကိုငါလို့မှတ်သွားတာပဲဟုတ်တယ်မလားမျက်စိကိုလည်းငါကြည့်တယ်မျက်စိကဘယ်လိုကြည့်တော့အဲငါကြည့်တာဘယ်ကကြည့်တဲ့တော့ငါလို့ကြည့်တဲ့ဟာလေငါကြည့်တယ်လို့နှလုံးသွင်းတာဘယ်သူကသွင်းတော့မနောကမနောကအရင်သွင်းတယ်မနောကကြည့်ကျင်တာဘယ်ကကြည့်ကျင်တော့မနောတဲ့ကကြည့်မျက်စိကတော့မြင်ရုံပဲဒါကြည့်ကျင်တာကကိလေသာမြင်တာကဝိပါကကြည့်လိုက်တာကကမ္မအဲမျက်လုံးတွေကိုကမ္မဝဲကိလေသာဝဲဟုတ်ကလားဖြစ်သွားတယ်အဲ့လိုကိုဒကမာကြီးတို့ကမစိတ်ဘူးမစိတ်တော့မနောကံကမဖြူစင်ဘူးမိစ္ဆာဒိဋ္ဌိဖြစ်တမာဒိဋ္ဌိဖြစ်တဲ့ဒကမာကြီးတို့မှာဖြူစင်သွားတယ်မီးသေးတော်လို့ပေါ့အဲ့ဒါအရိယာဖြစ်သွားတယ်ဒကမာကြီးတို့ဖြစ်ကျင်တယ်မဟုတ်လားဖြစ်ကျင်လို့ရှိရင်တမာဒိဋ္ဌိသာပွားပြီးဆိုးဆိုးပြီးဟုတ်ကလားတမာဒိဋ္ဌိသာပွားပြီးပါတမာဒိဋ္ဌိသာပွားပြီးပါသူစိတ်မဟာဖြူစင်သတိသူစိတ်မဟာဖြူစင်သတိအဲတမာဒိဋ္ဌိသာပွားဆိုးဆိုးပြီးကြည့်လိုက်အဲ့ဒါဖြူစင်သွားတယ်ဟုတ်ကလားဖြူစင်တယ်ဆိုတာအရိယာဖြစ်သွားတာပေါ့ဟုတ်ကလားတမာဒိဋ္ဌိသာပွားနေပါတမာဒိဋ္ဌိသာပွားနေပါသူစိတ်စင်ဟာဖြူစင်သတိသူစိတ်စင်ဟာဖြူစင်သတိစိတ်စင်ဟာဖြူစင်နေဘယ်တော့မှဟိုဟိုဟိုအရေးတွေအပါတွေပေါ့အထက်လူကြီးတွေအောက်လူငယ်တွေဘာတွေနဲ့သွားသွားမတွေးနဲ့တွေးလိုက်လို့ရှိရင်မိစ္ဆာဒိဋ္ဌိရဲ့စိတ်ကမစင်ကြယ်ဘူးအစိတ်ကမစင်ကြယ်တော့ဗျာပါဒတွေဒေါသတွေဖြစ်ရောဟောထမင်းစားမတော့ဘူးစိတ်တွေကတိုးနေဟောဖျားရောနာရောအဲ့လိုဖြစ်ကုန်အဲ့လိုခုဆိုင်မနောကံကိုခုဆိုင်မနောမှာဒုစိတ်မပါဘူးလားပါသလားသူရဲ့ရောမပါဘူးလားပါသလားမူသေးတော်ဂေါရမီတော်ကဆဲသေးသလားဘာလို့မဆဲသရောမနောဒုစိတ်မပါဘူးဆဲတာဘယ်ကံကဆဲရောဝစီကံဆဲเจ้าကဘသူတော်မနောကံမနောကံကစိတ်ဆိုးမှဝစီကံကဆဲတာပဲမဟုတ်လားကြောင့်ကာယကံဝစီကံပေါ့အဲ့ဒီဟာတွေမရှိဘူးဆိုတော့တမာဒိဋ္ဌိပေါ့မဟုတ်ဘူးလားအဲတရားဆိုအဲ့ဒါလို့တရားဆိုအဝေးကြီးမဟုတ်ပါဘူးဆဲကျင်တာဘယ်ကဆဲကျင်တဲ့တုံးဆဲတာဘယ်ကဆဲတုံးဝစီကံဘက်ကလာဆဲတယ်ဆဲကျင်တာကဘယ်ကဆဲတုံးမနောကံကဘယ်မနေတော့မ
နှလုံးရင်ကြိုက်အဲ့ဒီရင်ကြိုက်မှာဆဲကျင်လာပြီဆိုတွေးနဲ့လာတယ်ဆဲကျင်လာရင်ဘာတော့အဲ့တွေးနဲ့လာပြီဆိုဆဲကျင်လာရောຢາກဖြစ်ကျင်လဲလို့ရှိလို့ရှိရင်အမေသားစေရီလို့ဖြစ်သွားတယ်ຢາກဖြစ်ကျင်ပဲအဲ့ဒီနှလုံးသွေးရပဲလို့ဖြစ်သွားတော့အဲ့အဲ့လို့ဆိုຢາກဖြစ်ကြရောຢາກဖြစ်တာနဲ့နှလုံးသွေးနဲ့ဘယ်သူကစရတော့နှလုံးသွေးရစတယ်အဲ့ဒီစိတ်ကတမာသေးကြီးကကြီးနေပြီဆိုလို့ရှိရင်ဒီနှလုံးသွေးရအမေသားစေလို့ပြောမလားပြေပြေပြက်ပြက်တောင်ဖြစ်တယ်တဲ့မြတ်စွာဘုရားတို့နှလုံးသွေးကြီးဟုတ်ကလားမျက်လုံးနဲ့ဝန်းဝန်းတောက်တော့မမြင်ဘူးလားမမြင်ဘူးလားအဲ့လိုဟာမျိုးတွေပေါ့အဲ့ဒါကိစ္စဒါပထမတန်းဖြစ်တဲ့တရားကိုဟောနေတော့ကာယကံဝစီကံမနောကံလေးတဲ့ကောမနောနဲ့ဝစီစောစမ်းမနောနဲ့ဝစီကဲဘယ်လောက်ကြွဲတော့မနောမှာဒကမာကြီးတို့ကမသိတော့ငါရဲ့သူရဲ့ကဖုံးနေလို့ရတယ်စိတ်ဆိုးတော့မှကြံတော့အဲ့ဒီနှလုံးသွေးကနက်လာတယ်နက်လို့နက်ပြီးစိတ်ဆိုးပြီးကျမပါဇက်ကဆဲတယ်ပါဇက်ကဆဲတာဘာကံတော့ဒေါသဖြစ်စိတ်ဆိုးကျင်တာဆဲကျင်တာကဘယ်ကံတော့မနောကံဘယ်မှာဖြစ်တုံးနှလုံးသွေးမှာဖြစ်တယ်မနောကံဘယ်မှာဖြစ်သရောနှလုံးသွေးမှာဖြစ်ပါရဲ့ဗျာဝစီကံဘယ်မှာဖြစ်သရောနှလုံးသွေးမှာဖြစ်ပါရဲ့ကာယကံဘယ်မှာဖြစ်သရောနှလုံးသွေးမှာဖြစ်ပါရဲ့လက်တွေခြေတွေမှာဖြစ်တယ်အတ္တမထွက်ဘူးကာယကံကအတန်ထွက်သလားဖြစ်ပါရဲ့ရဲ့လေမှာဘုတ်ဆိုဒုတ်ဆိုမြည်သွားတယ်ဒုတ်နဲ့တန်ဒုတ်တွေနဲ့သွားသွားမရိုက်နဲ့ဟုတ်ကလားအဲ့ဒါစိတ်ဆိုးရင်မရိုက်ဘူးလားရိုက်သလားဖြစ်ပါရဲ့ရိုက်တာနဲ့စိတ်ဆိုးတာဘသူကအရင်ကြတော့စိတ်ဆိုးတာအရင်ကြပါဘုရားစိတ်ဆိုးပြီးရင်ရိုက်တာကဘာကံတော့ဘာကံပါဘုရားအဲ့ဒီကာယကံဘာကဖြစ်တော့လောကပါဘုရားရိုက်တယ်ဆိုတော့ရိုက်ချင်တာဘယ်ကရိုက်ချင်တော့လောကပါဘုရားအဲ့ဒါအဝိဇ္ဇာစာလုံးကအဝိဇ္ဇာလို့ဆိုတာရှင်းတဲ့မနောကံကြီးမှရိုက်ချင်တဲ့ဟာကြီးရှိတယ်အဝိဇ္ဇာဒီကောင်မဟုတ်လားအဲ့လိုမနောကံမှရှိတယ်မြတ်စွာဘုရားကတော့ရိုက်ချင်တာကဘာဝတ္တုံကိလေသာရိုက်လိုက်တာကဘာကံတုံကဲกว่าဆိုတာဘာဝတ္တုံအဲဝတ္တုံမှသာရှိတယ်ဆိုတာသူတွေငါတွေမရှိတော့သူ့စိတ်မှာဘာမှຢากတော့တာမဖြစ်ဘူးသူတွေငါတွေဖြစ်ပြီးတော့ဒေါသဖြစ်တာဟုတ်ကဲ့လားမနောကံမနောကံမနောကံဟိုကြံဒီကြံနဲ့ကြံနေပြီဆိုတော့အဲ့ဒီမနောကံတွေကနှလုံးသွေးကပဲပြုတ်နေတဲ့သူတည်းဘာနဲ့တူသတော့ပဲပြုတ်နေတယ်ဆိုပါဘာကျွေးတွေပူတွေဘာတွေပူတယ်ညာတွေပူတယ်အဲ့ဒီမနောကံတွေကသွေးကဘာနဲ့တူသတော့ပဲပြုတ်နေတဲ့သူတည်းအဲ့လိုမှတ်တာညာများမမှတ်တာသုံးခုလောက်မှဟုတ်ကလားຢາກဖြစ်ခြင်းຫຍັງອເມດາເຊີລູຊໍຊັ້ນຢາກຜິດຈິນອເມດາເຊີລູດໍດາຜິດຈິນມຂັນຈິນນາດີບໍມຂັນຈິນຫຍັງດໍດາຜິດຈິນມີດ້ວຍກະລູມຂັນຈິນດໍດາຜິດຈິນມີດ້ວຍລູອເມດາອເຕດີກະກໍແນ່ນະຈີດີຫມໍລະຕື້ນະຈີດີຜິດລະຕື້ນະດໍແມ່ນຊິนี่เนี่ยแม่ขอจีอ่ะแหละแม่ตัวเด้บลูจีโหลเพียตัวบาเพียตัวไอ้โชตัวแหละแม่ขอจีเลยตะกมาจีโหลแม่ขอจีแหละอะยังละนี่ล่ะเออไอ้โชตัวแหละยังนครจีเนี่ยเบลุเพียตัวတော့บลูจีโหลเพียตัวเบลุเพียตัวบลูจีโหลเพียตัวบลูจีจะบาโลกတော့လူကတော့လူလောကခေါ်တယ်လူကဘာလောကတော့လူလောကပါဘာမရှိဘူးလားခေါင်းနေတဲ့မျက်ခွတ်တင်နဲ့အော်ဘလူလောကဆိုတော့တခြားသွားမလို့မလုံနဲ့နော်စိတ်ထဲကဒေါသတွေထွက်နေအဲ့ဒီဘလူလောကဆိုတာကဘယ်မှာဖြစ်တုံးကဲအဲ့ဒါမနောဘလူဆိုတာကမနောလောကကိုခေါ်တယ်ဘလူဆိုတာဘာတော့မနောလောကပါနတ်သမီးဆိုတာကရောမနောလောက
အရာမမနောလောကေဆိုလိုက်စမ်းမနောလောကေဣယရူပံသာတရူပံဣယရူပံသာတရူပံဣတိသာတနာဣတိသာတနာဥပ္ပစမာနာဥပ္ပစတိဣတိသာမနောလောကကြီးဖြစ်သွားတယ်ဘလူဆိုတာဘာလောကတော့မနောလောကနတ်သမီးဆိုတာလည်းဘာလောကတော့မနောလောကပါဗျာကဲမျက်စိမမြင်မဲနဲ့စိတ်ထဲတင်ဟိုကောင်မှဆိုတာဘာလောကတော့မနောအဲ့လိုလောကကိုလည်းသိရတယ်မနောလောကကြီးပြင်တာဟိုကောင်မဟိုကောင်ဘယ်မှာဖြစ်တဲ့တုံးမနောမှာဖြစ်တာစိတ်မှာဖြစ်တာအဲ့ဒါမိစ္ဆာဒိဋ္ဌိဖြစ်တာဒါကြောင့်တက်ကာယခေါ်တယ်အဲ့ဒီမိစ္ဆာဒိဋ္ဌိကိုတက်ကာယခေါ်တယ်ငါဖြစ်တယ်လို့မထင်ဘူးလားဖြစ်ပါတယ်ဗျာမနောလောကသိလားမသိဘူးအဲ့လိုဖြစ်သွားတယ်အခုအဲ့ဒါတွေပြောင်းဖြစ်နေပြောနေဟုတ်ကဲ့လားမနောထဲမှာဖြစ်နေတယ်လူတွေဆိုတာဘယ်ကဖြစ်တဲ့တော့ညက်စီမိတ်သာညာကြီးမှာအိတ်ခံနေပြီလူတွေမိမှုတွေရောက်ကြတွေသာဘယ်ကဖြစ်တော့ကဲလူဆိုတာဘာလောကတော့အဲ့ဒီမနောလောကမရှိရင်လူရှိသေးလားမရှိပါဘူးလူမရှိရင်ဘယ်ရောက်သွားတော့အဲ့ဒါမနောလောကပိယရူပံတတရူပံအဲ့လိုအတိကိုပြောနေတယ်တမာဒိဋ္ဌိဆိုလိုက်လို့ရှိရင်အဲ့ဒါဒီအကုန်ပြောက်လူတွေရောပြောက်မနောလောကကြီးရောပြောက်လူတွေစိတ်မရောက်ဘူးလားဘယ်လောကကရောက်တာတော့မနောလောကပါဗျာအဲ့မနောလောကကငါလို့သူလို့မထင်ဘူးလားထင်ပါတယ်ဗျာထင်တာမိစ္ဆာဒိဋ္ဌိပဲမထင်ဘူးတမာဒိဋ္ဌိဆိုရင်ထင်ရှိသေးလားရှိပါဘူးမနောလောကရှိသေးလားရှိပါပါဘုရားမနောလောကမရှိရင်ဘယ်ရောက်သွားတော့ရှိပါပါဘုရားလောကုတ္တရာဖြစ်သွားတယ်ဘာဖြစ်သွားတော့ဘုရားလောကီဖြစ်သေးလားရှိပါပါဘုရားအဲ့ဒါလောကုတ္တရာတရားတဲ့မြတ်စွာဘုရားကလောကုတ္တရာတရားဟောတယ်ရိပ်ပြီဗလားဓမ္မကြီးတော့အခုမငြိမ်းဘူးလားငြိမ်းသလားရှိပါပါဘုရားလောကီမှာလောကုတ္တရာမှာသိဗလားရှိပါပါဘုရားလောကီကဘယ်ဟာတော့မနောလောကီဆိုဘယ်ဟာတော့မနောပါဗျာလောကုတ္တဆိုရဲဘယ်ဟာတော့မနောပါဗျာအဲ့ဒီမနောမနောလောကေပိယရူပံတာရရူပံမနောလောကေပိယရူပံတာရရူပံဣတိသာတနာနိရုဒ္ဓမာနာနိရုဒ္ဓတိဣတိသာတနာနိရုဒ္ဓမာနာနိရုဒ္ဓတိအဲ့ဒီတနာချုပ်တဲ့နာလူလောကကြီးချုပ်သွားတယ်လောကုတ္တဖြစ်သွားတာဘောဒကမာကြီးတို့ကတော့မချုပ်နိုင်မဲ့ဖြစ်နေတာအဲ့လိုမတည်လို့မနောကံကိုမတည်ဘူးမနောကံသိဗလားသိပါပါဗျာမနောကံဒုစိတ်သိဗလားသိပါပါဗျာသူ့စိတ်လည်းသိဗလားသိပါပါဗျာအဲသူ့စိတ်ထဲမှာတမာဒိဋ္ဌိပါတယ်တမာဒိဋ္ဌိတမာဒိဋ္ဌိနဲ့ဆိုးနေဟောမိစ္ဆာဒိဋ္ဌိကဖြစ်မလို့မဟုတ်ဘူးလားမဖြစ်စေနဲ့အဲတမာဒိဋ္ဌိသာဖြစ်လိုက်ပါတမာဒိဋ္ဌိသာဖြစ်လိုက်ပါမိစ္ဆာဒိဋ္ဌိမရှိတည်းမိစ္ဆာဒိဋ္ဌိမရှိတည်းမိစ္ဆာဒိဋ္ဌိသာမရှိပါမိစ္ဆာဒိဋ္ဌိသာမရှိပါလောကုတ္တရာရောက်တည်းလောကုတ္တရာရောက်တည်းကဲမိစ္ဆာဒိဋ္ဌိတွေကခံနေတော့ဓမ္မကြီးတွေလောကီကြီးတွေဖြစ်မနေဘူးလားဖြစ်နေပါဗျာအဲ့ဒါဘယ်လောကမှာတော့မနောလောကမနောလောကဆိုတော့ဘာဖြစ်တာတရောပိယယုတ်တာတယုတ်ဖြစ်တာပိယယုတ်တာတယုတ်ဆိုဘာလို့ဆိုအဘိစ္စာပြဘာတခေါ်တယ်လောဘမှုရှိမှသူကချစ်တာချစ်ရတာအဲ့ဒါအဘိဓါနဲ့အတူတူပဲလောဘပဲပိယယုတ်တာတယုတ်နဲ့လောဘနဲ့အတူတူပဲလောဘကစိတ်ဟောယုတ်ကယုတ်အဲ့ဒီယုတ်ကလောဘနဲ့ရှင်နေယုတ်လောဘယုတ်ဆိုတာတဏှာဖြစ်သွားတယ်အဲ့ဒီလောဘပါမှချစ်လို့ဖြစ်တယ်လောဘမရှိရင်ချစ်လို့မဖြစ်ဘူးအဲ့ဒါကြောင့်ပိယယုတ်လို့ယောက်ျားဟာဘာယုတ်တော့မင်းကဟိုຢາກဖြစ်มาခေါ်ဟိုအဲ့ဒီယုတ်ဖြစ်တာเนาะဒေါသဖြစ်มาလဲအဲ့ဒီယုတ်ခေါ်တယ်လောကီပါအဲ့လိုဒကမာကြီးတော့အဲ့လိုမတိလို့တိလို့ຢາກတာတကယ်တိအောင်ပြောရင်တကယ်နောက်ကလိုက်တယ်ပထမဆုံးဖြစ်တယ်အဲ့လိုမှမဟုတ်ဘူးလားမဟုတ်ပါဘူးဟိုຢາກဖြစ်มาပီရယုတ်ဖြစ်တယ်เนาะယောက်ျားဆိုရင်နဲ့မေတ္တာနဲ့စေနာနဲ့ထမင်းကျွေးရင်ကုသိုလ်ရသေးတယ်မဟုတ်ဘူးလားမှန်ပါဘူးအဲမေတ္တာနဲ့စေနာနဲ့မဟုတ်ဘဲနဲ့ຢາກဖြစ်ပြီးဆိုရင်နှလုံးသွေးရဘယ်လိုဖြစ်မတော့အာအမေတ္တာစေဒေါသဖြစ်မှမီးသွေးကလေးလို့
အရေပေါ့ဟိုမိသူကဲကြီးကိုရေတဲ့ထက်ဖြောထားတယ်လို့ပေါ့မဟုတ်လားမှန်ပါပါညက်လက်မျက်ခွက်ကြီးမဲမလားဘူးလားမဲပါပါဘုရားအာကြောက်เสียကောင်းနေသားမတခါလဲနှမလေးကိုတခါလဲတတ်မလို့နှမလေးကလဲကိုဝင်ကြီးနဲ့ဟိုရောက်မှာကတိုက်လို့ကမောင်လို့တဲ့လူကတခါလဲတော်တဲ့ဆွဲခေါ်သွားပြီးတော့တတ်မလို့တောင်းမှလည်းမရဘူးအမွေလေးပေးရမှာစိုးလို့ရောက်မှာကအဲ့လိုဟာမျိုးဟာတခါတတ်မလို့တကယ်ကဲနဲ့ဖြစ်နေတာဟောကလေးလေးအဲ့ဒီတတ်မလို့လို့ဒီမှာတကလေးကဖွာတယ်မောင်ကြီးရဲ့အမေကလည်းမှာခဲ့ပါတယ်ငါသေးသွားလို့ရှိရင်မင်းနှမလေးကိုကူးဆက်လိုက်ပါနဲ့မာအဲ့ဒါဒီမှာအမှတ်မရတော့ဘူးဆိုမရတော့ဘူးမောင်ကြီးရဲ့ဒီမောင်ကြီးရဲ့တူလေးကိုကြည့်ပြီးတနာပြီးတော့တနာပါအောင်လို့ဆက်မတနာဘူးအတင်းသဖင်ဆွဲအတင်းတတ်တယ်မလို့လို့တော့မှတခါလာယောက်ျားဖြစ်တဲ့လူကဓာတ်ကိုင်းပြီးတော့လာတယ်လို့လို့တော့အဲ့ဒါမြင်ပြီးတော့တခါလဲထွက်ပြေးတခါလဲလဲနဲ့တခါလဲတင်းခေါ်သွားတခါလဲဇရက်ပေါ်ချာပေးလိုက်တယ်အဲ့ဒါတဏှဂုံတီလို့တဏှဂုံတီလို့အဲ့လိုဝင်းထဲမှာစိတ်တွေဖြစ်တယ်နော်အဲ့ဒီစိတ်တွေကိုခယူဆိုင်ပက်ဆံလေးလိုချင်တာနဲ့ပဲဒီနမဟုတ်တာကလေးလေးရောတည်မှာပေါ့အဲ့မောင်လုတ်တဲ့လူအရင်ဘာမှလို့တော့ကျွေးတယ်ငွေတယ်စိတ်နဲ့ခရုဆိုင်အဲ့ဒါနဲ့သိအောင်လုပ်လို့ရှိမပေးရင်သေဖို့လားကြံပြီးတော့ဒီအရဗုဒ္ဓဘာသာလေးမလို့နည်းနည်းတော်လေးသာဟိုကြတော့ဘင်္ဂလားဒေ့ရှ်ဆိုဆိုကြတော့တခါလဲကတဲ့သွားအိပ်ရတယ်မေဖေးဒီဘာမှလို့တော့အမွေလိုချင်လို့ဒီဟာလေးကသူ့ရဲ့ကလေးဒူးရဲ့ကလေးကရှိနေလို့ဒီလောကမှာဟုတ်88တုံးကဒုစရိုက်တွေသူ့စရိုက်တွေရှိသေးလားမဲတာပြောလို့ရသေးလားမရပါဘူးခစိုးကြီးနဲ့တွေ့ရင်ကမာကြီးတို့မတက်တာဘူးအဲ့ဒီသူ့စရိုက်ဆိုတော့တမာဒိဋ္ဌိလေးသာဆိုပေးနေလေပြက်မပြက်ဟုတ်တယ်မို့လားမှန်ပါအဲ့လိုဆိုရင်တခါတည်းနိရောဓတစ္ဆာနဲ့ပထမတန်းဖြစ်သွားပြီဟုတ်ကလားမှန်ပါဘူးအာတို့မို့လို့ရှင်သူချကိုချနေဆိုတော့အကုန်လုံးသေးကုန်တာပါပဲအကျိုးကတော့သောတာဆိုတာတေးတဲ့အကျိုးရောက်တာပဲမဟုတ်လားမှန်ပါပါလောဘဆိုတာဘယ်အကျိုးရောက်လို့ဆိုပွားတဲ့အကျိုးရောက်လောဘကဘယ်အကျိုးရောက်ပွားတယ်သောတာကဘယ်အကျိုးရောက်တေးတဲ့အကျိုးရောက်ကုံတဲ့အကျိုးရောက်တဲ့လူတွေကပွားမပေးဘူးလားလူတွေကမပွားမပေးဘူးလားဆိုပွားပါပါပွားပေးပြီးတော့ဒေါသထွက်တော့အဲ့ဒီလူတွေပဲမကုန်ဘူးလားကုန်ပါရဲ့ဗျာလောဘကပွားလိုက်ဒေါသကတတ်လိုက်ဆိုးလဲဆန်းလောဘကပွားလိုက်ဒေါသကတတ်လိုက်အဲ့ဒါဘယ်သူတွေတုံးကာယကံကာယကံမနောကံပါတဲ့တုံးကာယကံဟောပါဗျာအဲ့ဒါတပ်ပဒေါသမဖြစ်ဘူးအဲ့ဒါတွေကိုပယ်ဖို့ပယ်ဖို့ဒါလောကကြီးဆိုတာပြောကြရသေးဆိုတာအဲ့လိုဟာဒီခေါ်တယ်လောဘနဲ့ဒေါသအကြောင်းပဲပြောရတာပါလောကဆိုတာဟုတ်တယ်မလားလောကုတ္တရာကတော့အဲ့လိုပြောကြအောင်လို့ပါဘူးတမာဒိဋ္ဌိလို့ဆိုလိုက်ရင်ရောက်သွားတမာဒိဋ္ဌိသာဆိုလိုက်ပါတမာဒိဋ္ဌိသာဆိုလိုက်ပါလောကုတ္တရာရောက်တည်းလောကုတ္တရာရောက်တည်းမိစ္ဆာဒိဋ္ဌိသာဖြစ်လိုက်ပါမိစ္ဆာဒိဋ္ဌိသာဖြစ်လိုက်ပါငါပြောတာမဆုံးတည်းငါပြောတာမဆုံးတည်းလောဘတွေစနဲ့ပြောနေဘယ်နဲ့လို့ဆုံးမှာပြောလို့မဆုံးတမောကြုံမဟုတ်ဘူးလားပါဗျာ။ပြန်လို့မဆုံးတမောကြုံ။အဲ့ဒါအဘိဓါတွေရောဗျာပါဒတွေရောဘယ်ထဲမှာရှိသတော့။မနောကံကဘာကံတော့။မနောကံပါဗျာ။မနောကံကသူ့ရဲ့လားသူ့ရဲ့လား။အဲ့ဒီသူ့ရဲ့မိလို့တော်မှာရှိသလားမရှိဘူးလား။ပါဗျာ။အဲသူ့ရဲ့မလို့ဘူးလေသူ့ရဲ့မပါဘူးဟုတ်လား။ကံသုံးပါးမာဓုမပါကံသုံးပါးမာဓုမပါသူဟာမိတွဲတော်ဖြစ်သည်သူဟာမိတွဲတော်ဖြစ်သည်ကံသုံးပါးမာဓုရိုက်ပါကံသုံးပါးမာဓုရိုက်ပါသူဟာပုထုရှင်ဖြစ်သည်သူဟာပုထုရှင်ဖြစ်သည်ကံသုံးပါးမာသူရိုက်ပါကံသုံးပါးမာသူရိုက်ပါသူဟာအရိယာဖြစ်သည်သူဟာအရိယာဖြစ်သည်ပါဏာတိပါဒဝေရာမဏိတွေဆိုတာအဲသူရိုက်ဖြစ်ဖို့လုပ်တဲ့ဟာဒီအခုအဲ့လိုစောင့်မနေရဘူးတခါတည်းတမာဒိဋ္ဌိသာဖြစ်လိုက်အကုန်ပြီးသွားတယ်ဟုတ်ကလားမှန်ပါဗျာတမာဒိဋ္ဌိဆိုတာပါဏတိပါဒရှိသေးလားမှန်ပါဗျာတခါတည်းသစ္စာလေးပါရောက်သွားတယ်ဟုတ်ကလား
นิโรธทิศาแล้วยกได้โลกิชุบไม่ชุบล่ะชุบดล่ะตมะทิฏฐิဆိုရင်โลกิไม่ชุบล่ะชุบดล่ะโลกิชุบရင်บาทิศาတော့โลกิอ่ะบาทิศาတော့อาจารย์ก็บาทิศาတော့เออโลภโลภก็อกว่าบ่อภิชาบ่หมอบล่ะเอ้ามโนกันเนี่ยเดี๋ยวมาชุบไม่ตัวบล่ะไม่ไงมุล่ะไงดล่ะအဲ့လိုမနောကံနဲ့ဝတိကံမျက်လုံးမျက်လုံးကဘာဝတုံးမနောတဲ့ကဘာဝတုံးကမ္မဝေတကားကြံ့နာကဘာဝတုံးကမ္မဝေအဲမနောကလည်းဒုစရိုက်ဝစီကလည်းကာယကလည်းဒုစရိုက်အဲ့လိုဆိုမှအပင်သွားတော့တယ်ဟုတ်ကဲ့လားကျအဲ့သူ့ဇာတိကိုလွတ်လဲတဲ့ခါကျတော့အပေလေးပါးကတော့မလည်းမရှိတော့ဘာဘူးလို့သူ့ဇာတိလောက်ဖြစ်နေတာဟုတ်မဟုတ်လားအခုနဲ့ချော်တာကြည့်ကြည့်နေကြည့်ပင်နဲ့သူ့ဇာတိနဲ့ကြည့်ဟုတ်ကလားသူ့ဇာတိနဲ့မကြည့်နဲ့သူ့ဇာတိနဲ့ကြည့်ရင်ညိုးတယ်ဆယ်နှစ်တန်းကြတော့ခါတယ်ခွေးနဲ့ခွေးတော်ကခွေးတော်မြင်ဘယ်လိုလုပ်တော့ကိုက်မလို့သွားဖျဲရမို့လားအဲလူတယောက်ကလူတယောက်မြင်တယ်ရိုက်ဖို့ပဲစိတ်ကူးတယ်ဟုတ်ကလားကျေရှိတုံးကဘယ်လိုနေတော့အဲ့ဒါလည်းဆိုးတယ်ဆယ်နှစ်တန်းကြာတော့ဟုတ်ကလားသေကုံရောသေကုံမှတိုးရဲထွက်ပြေးရတယ်ပြီးတော့မှဒီခါလေဆယ်နှစ်တန်းကလူတွေဟာနောက်မှယာမတွေ့တယ်တယောက်တည်းပုံနေလို့အဲတော့ကျိုးပြကျတဲ့လူတယောက်နေဘဲမှတော့မှ၁၉ယောက်တောက်ပဲရှိတော့သူတော်မှအဲ့ဒီလူချင်းမှဟာမင်းတို့တို့ဒီလိုဒေါသတွေဆွဲတာမကောင်းဘူးအဲဒါတွေမလုပ်ကြတော့နဲ့ကွာငါတို့တက်တက်ရှိရှိနေကြတော့ကွာနဲ့မေတ္တာနဲ့နေကြတော့ကွာလို့ဆိုမှအဲ့ဒီလူကမွေးတော့မှ20အသက်ရှိတယ်တက်ကကြတော့20 40 80နဲ့အဲ့လိုကြတော့တခါတည်းဘိက္ခနဲ့ရောက်သွားတာဟုတ်ကလားအဲ့ဒါမေတ္တာရှင်ကအခုမနေဘူးလားနေသလားလူလူချင်းမြင်ရနေတယ်ခွန်ဆက်ငါးနဲ့တန်ကြောတော်ကျ50တန်အစိတ်တန်နောက်ဆယ်နှစ်တန်းရတော့တန်ကျွဲပင်ပကလွဲတယ်ဆိုတာသိပလားမွားဒီနောက်ကလေးကလင်မယားလုံတန်းကစားနေကြတယ်ရိပ်မိပလားဒီလိုမနောကံနေကာယကံနေဆိုတာသူတို့ဘေးဖယ်တာဘာမှမရှိတော့ရိပ်မိပလားမနောကံကိုသိပလားစိတ်ဆိုးရင်ဘာပဲလို့တွေးတော့မိတွေကလို့အနေຢာကဖြစ်ရင်ဘယ်လိုဖြစ်တော့ဝတ္တတေဟောကြံတိကြံကြံရင်ပဲပြုတ်နေတယ်အဲ့ဒါမနောကမနောကသိပေးဟုတ်ကလားမှန်ပါဗျာသူ့ရဲ့မနောဟောတမာဒိဋ္ဌိတမာဒိဋ္ဌိလို့ဆိုပေးဟုတ်ကလားမှန်ပါဗျာအဲ့ဒါအကုန်ပြောက်အကုန်ပြောက်မနောကနဲ့အကုန်ပြောက်ဆိုစမ်းမနောကနဲ့အကုန်ပြောက်ဝစီကနဲ့အကုန်ပြောက်ဝစီကနဲ့အကုန်ပြောက်กายกันเนี่ยกုံเปี่ยวกายกันเนี่ยกုံเปี่ยวตมาทิฐิยောက်ตมาทิฐิยောက်ไอ้มรรค10บายောက်มาไอ้ตัวนี้กုံว่ะเด้แก่ตัวจองซอสาธุ